Léo, Léo, sois la main, sois la main. Sois la main, sois la main. Sois la main. Why? แม่นาสิริยะนี่ก็ยอดตะโกမြို့เนี่ยมาစစ်တပ်ရဲ့အာဏာသိမ်းယူမှုကိုလက်မှတ်ထံကြောင်းငြင်းငြင်းစွာဆန္ဒပြနေကြတယ်ဟုတ်ဒီအစ်စ်နဲ့တိုက်ခိုက်ခဲ့တာကြောင့်တုံးရောက်ထံရရပြီးဒီကောင်းဒီဝါရာဥကောင်းမှာထိမှန်ခဲ့တာကြောင့်ဒီဆုံးခဲ့ပါတယ်ကောင်းဒီဝါရာ၏